မင်္ဂလာပါခင်ဗျာဒီဘက်တွင်မှဖြစ်ပွားခဲ့တဲ့ထူးခြားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပြတော့မှာပါဒီတစ်ပတ်မှာတော့တမိုင်းတစ်လျှောက်ရွှေစင်းတို့အမြင့်ဆုံးဖြစ်ခဲ့တဲ့အကြောင်းလေးမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုဖွဲ့စည်းပြီးတဲ့နောက်ပိုင်းလုပ်ငန်းအသစ်ရှိခုကိုဖွင့်ပြပေးလိုက်တဲ့အကြောင်းတန်ဖိုးနဲ့အင်အားတွေကိုအရစ်ကျဘန်းချင်းဝင်နဲ့ရောင်းချတဲ့နေရာမှာချင်းဝင်တက်တန်း15နှစ်ပေးအပ်သွားမယ်ဆိုတဲ့အကြောင်းတွေကတော့ဒီတစ်ပတ်တွင်မှထူးခြားတဲ့သတင်းတွေပါဒီသတင်းတွေနဲ့အတူတူတခြားစီးပွားရေးသတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါမြန်မာတမိုင်းတစ်လျှောက်ရွှေစည်း 83,6500 နဲ့စံချိန်တင်မြင့်တက်လာပါတယ်ဦးကျော်စရာကသတင်းပေးပို့ထားပါတယ်ခင်ဗျာပြီးခဲ့တဲ့ဇွန်လလေလောက်ကဥရောပသမဂ္ဂအဖွဲ့ကနေဗီတိန်ခွတ်တက်ခဲ့ပြီးနောက်စတာလင်ပေါင်တန်ဖိုးတွေကျဆင်းခဲ့ပြီးကမ္ဘာရွှေစည်းစတိုင်မြင့်တက်လာပါတယ်အဲ့လိုမြင့်တက်လာရကနေဇူလိုင်လ9ရက်နေ့မှာတော့မြန်မာတမိုင်းတစ်လျှောက်အမြင့်ဆုံးစည်းအခောက်ရွှေတစ်ချပ်သားကို 83,6500 ကျပ်နဲ့စံချိန်တင်မြင့်တက်လာပါတယ်ရွှေစည်းကကတော့အခုအရန်ကအထက်ကျန်နေတဲ့အခြေအနေပေါ့နော်ဒီတစ်ပတ်နှစ်ပတ်အတွင်းကိုမြန်မာတမိုင်းမှာစံချိန်6လောက်အောင်83,000ကျော်အထိကတ်သွားတာပေါ့အဲနောက်လာမယ့်ရက်ပိုင်းမှာလည်းမတိမငိမ့်တော့ဖြစ်နေမှာပဲရုပ်တရက်ကြီးကတော့ပြန်ကျအောင်မယ်လို့ထင်ပါတယ်83,000ဝင်းကျင်လောက်မှာတော့1,000ကျော်ပေါ့နော်အဲ့ဒီဝင်းကျင်မှာတော့ရှိနေပါပါဒီလိုရွှေစင်းမြင့်တက်ချိန်မှာအနေပိုင်းမှာဝယ်ယူထားတဲ့သူတွေကပြန်လဲထုတ်ရောင်းတာတွေရှိပေမဲ့ဝယ်ယူသူမရှိသလောက်နည်းပါးနေပါတယ်ဒီလိုပြည်တွင်းရွှေစည်းတက်တာဟာနိုင်ငံတကာရွှေစည်းတက်တာကြောင့်ဖြစ်တယ်လို့ရန်ကုန်စတော့ရှယ်ယာဈေးကွက်နဲ့လည်းအနည်းငယ်သက်ဆိုင်နေပါတယ်အရင်ကကမ္ဘာရွှေစည်းမြင့်တက်ချိန်မှာပြည်တွင်းမှာအမေရိကန်ဒေါ်လာဈေးတွေကျဆင်းခဲ့ပေမဲ့လက်ရှိကမ္ဘာရွှေစည်းမြင့်တက်ချိန်မှာတော့ပြည်တွင်းမှာအမေရိကန်ဒေါ်လာဈေးတွေတိတိတသားကျဆင်းတာမရှိတဲ့အတွက်ပြည်တွင်းရွှေစည်းတွေစံချိန်တွေမြင့်တက်လာတာပါလို့ရွှေစည်းကွက်ကြွမ်းကျင်သူတွေကသုံးသပ်ပါတယ်ဒီနေ့ကမ္ဘာရွှေပေါက်ဈေးကတော့တအောင်စားကိုအမေရိကန်ဒေါ်လာ1,360ကျော်ရှိပါတယ်လက်ရှိချိန်မှာတော့ပြည်တွင်းမှာရွှေစည်းနှုန်းကစံချိန်တွေမြင့်တက်နေပါတယ်ဒါပေမဲ့နေဆက်ဒေတာရောင်းဝယ်ဈေးကွက်နဲ့နှိုင်းရှင်ကြည့်ရင်တော့16ပဲတစ်ကျပ်သားကိုငွေကျပ်1,000ကျော်လောက်ယော်နေနေတဲ့အတွက်ပြည်တွင်းရွှေဈေးကွက်ကိုတိတိတသားထိခိုက်လာနိုင်တဲ့အနေအထားမရှိဘူးလို့ရွှေလုံငန်းရှင်တွေကပြောပါတယ်ကျွန်တော်ကတော့ကြော်စေရပါဈေးကွက်တွေမှာရောင်းချနေတဲ့မွေးငါမုတ်ဖက်နမူနာတွေကဖော်မလင်ဆေးအသုံးပြုမှုတွေတွေ့ရှိခဲ့တဲ့အတွက်ကြောင့်မလို့မွေးငါမုတ်ဖက်လုပ်ငန်းတွေထိခိုက်တာတွေရှိလာပါတယ်ငွေနေကသတင်းပေးပို့ထားပါတယ်ခင်ဗျာစားတောက်နဲ့ဈေးဝကွက်ရဲ့ဦးစီးဌာနရန်ကုန်ကဈေးကွက်အတွင်းရောင်းချနေတဲ့စားတောက်တွေရဲ့နမူနာကိုလက်ဆင့်ကောက်ခံစစ်ဆေးနေတာဖြစ်ပြီးမေလအတွင်းဈေးကွက်ကဝယ်ယူခဲ့တဲ့မွေးငါဘက်တွေထဲမှာဖော်မလင်ဆေးအသုံးပြုထားတာတွေကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။အဲ့လိုဈေးတွေအသုံးပြုပြီးရောင်းချနေတဲ့အတွက်ဈေးအသုံးမပြုဘဲလုပ်ကိုင်နေတဲ့မွေးငါဘက်လုပ်ငန်းတွေကဈေးကွက်အတွင်းထိခိုက်မှုတွေရှိနေတာဖြစ်ပါတယ်။လူတွေကအဓိကဘယ်လိုလဲကျွန်တော်တို့နိုင်ငံကစျေးမာရေးဗူတူလာလည်းနည်းတယ်အမြင်ပဲကြည့်တာများတယ်။အမြင်မှာကောင်းတယ်ကြာရှည်ခံတယ်သူတုံးတာများတယ်။အဲ့တော့ကြောင့်ဟိုတဘာတိုင်းလုံနေတွေအများကြီးထိခိုက်တာပေါ့ဈေးပတ်မှာအများကြီးထိခိုက်ပါလေအဲ့ဒီဈေးတွေအသုံးပြုတဲ့အတွက်စားသုံးသူတွေအနေနဲ့စားပြီးပြီးချင်းမှာတော့ချက်ချင်းထိခိုက်မှုမရှိပေမဲ့ကြာရှည်စားသုံးလာပါကကင်ဆာရောဂါဖြစ်ပွားနိုင်တယ်လို့ဆရာဝန်တဦးကသုံးသပ်ပြောကြားပါတယ်ဒါကြောင့်အခုလိုဈေးအသုံးပြုတာတွေကိုဈေးကွက်အတွင်းမှာလိုက်လံစစ်ဆေးမှုတွေပြုလုပ်ကအေးအေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ဈေးများဌာနမှအတူဌာနမှုကပြောပါတယ်အရှင်ကမွေးငါဘက်လောက်ကန်သူတွေအနေနဲ့ဒီနေ့ကိုပိတ်တာချင်း1000နီးပါးထုတ်နေရပါမယ်ဝယ်လက်နဲလာတာကြောင့်လက်ရှိမှာတော့ပိတ်တာ300လောက်မနဲ့ထုတ်နေရတယ်လို့လုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။မွေးငါဘက်လုပ်ငန်းလုပ်ကင်နဲ့မုတ်ဖိုးတွေကလည်းအရင်ကတော့တိတ်မရှိတော့ဘူးလို့သုံးသပ်ပြောကြားခဲ့ပါတယ်။လုံနန်းဒေသကြီးအတွင်းရှိမြို့နယ်တွေကဈေးတွေထဲမှာရောင်းချနေတဲ့မွေးငါဘက်နမူနာ9မျိုးတည်းကအင်းစိန်မျိုးတည်ဈေးကဝယ်ယူခဲ့တဲ့မွေးငါဘက်နမူနာမှာဖော်မလင်ဈေးပါဝင်နေတာကိုစစ်ဆေးတွေ့ရှိခဲ့ရတာဖြစ်ပါတယ်။အဲ့လိုစစ်ဆေးတွေ့ရှိမှုတွေကြောင့်အစားအသောက်နဲ့ဆေးဝါးကုတ်ကဲဦးစီးဌာနအနေနဲ့စစ်ဆေးတွေ့ရှိခဲ့တဲ့ဈေးတွေကမွေးငါဘက်တမယ်ကို25ကျပ်သားနှုန်းနဲ့အမြန်ဆုံးပေးဖို့စစ်ဆေးမှုခံယူစေလိုတဲ့အကြောင်းကြားစာကိုထုတ်ပြန်ထားပြီးဖြစ်ပါတယ်။ဈေးကွက်အတွင်းဖော်မလင်ဆေးတွေ့ရှိခဲ့တာကတော့မွေးငါဘက်တင်မကပဲပဲပြားတွေထဲမှာလည်းပါရှိရလို့စစ်ဆေးတွေ့ရှိခဲ့ရတာဖြစ်ပါတယ်။ဖော်မလင်ဆေးဟာကင်ဆာဖြစ်စေနိုင်တာကြောင့်စားအသောက်ကုန်တွေထဲမှာအသုံးမပြုဖို့အတွက်သက်ဆိုင်ရာကတားမြစ်ထားတာဖြစ်ပါတယ်။ကျွန်မကတော့နည်းနည်းပါရှင်။ဇူလိုင်လတတိယဘက်ကစတင်ပြီးတော့တိုင်းနယ်ပြည်နယ်အသီးသီးကလူဦးရေ1000နီးပါးကိုအခြေခံစားတောက်ကုန်နဲ့ပတ်သက်တဲ့စစ်တမ်းတွေကောက်ယူမှုနဲ့သဘောထားမှတ်ချက်တွေကိုကောက်ခံသွားမှာဖြစ်တယ်လို့စားတောက်မှုရေးရဦးစီးဌာနကညွှန်ကြားရေးမှူးဦးမျိုးသူကပြောပါတယ်။အဓိကကတော့လက်ရှိစားတောက်နေတဲ့အခြေခံစားတောက်ကုန်တွေနဲ့ပတ်သက်ပြီးတော့စားတောက်မှုတွေအနေနဲ့အစားအစာစားတောက်တဲ့ပုံမှာဘလောက်အထိကျဉ်းနှံ့မှုရှိသလဲဆိုတဲ့အချက်တွေကိုကောက်ယူသွားမှာဖြစ်ပါတယ်။ဒါစားတောက်မှုရေးရနဲ့ပတ်သက်ပြီးတော့သူတို့ရဲ့သဘောထားမှတ်ချက်တွေကိုသိလို့ရရွေးချက်နဲ့လှုပ်ဆောင်တာဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင်စားသုံးသူရေးရနဲ့ပတ်သက်တဲ့ဥပဒေတွေကိုပြင်ဆင်ဖို့နဲ့သူတို့အခွင့်အရေးတွေအတွက်ဘယ်လိုလုပ်ပေးရင်ပိုကောင်းနိုင်မလဲဆိုတာကိုလည်းသိစေလိုတဲ့ရွေချက်တွေနဲ့လည်းကောက်ခံရတာဖြစ်တယ်လို့ဆိုပါရစေ။အဲ့ဒီစစ်တမ်းကောက်ယူမှုကိုပထမအဆင့်အနေနဲ့တိုင်းနယ်ပြည်နယ်အသီးသီးမှာရှိတဲ့စားသုံးသူရေးရဦးစီးဌာနရုံးဆိုင်တဲ့မြို့တွေကအခြေခံလူဒန်းစားနဲ့မြို့နယ်လူဒန်းစား2ရက်ခွဲပြီးတော့အဲ့ဒီဌာနကကောက်ခံသွားမှာဖြစ်ပါတယ်။အဲ့ဒီကနေကောက်ခံရရှိတဲ့ရလဒ်တွေကိုပြန်လည်သုံးသပ်ပြီးတော့ဒုတိယအဆင့်အနေနဲ့ဩဂတ်လမှာပြန်လည်ကောက်ခံသွားမှာဖြစ်တယ်လို့ဆိုပါရစေခင်ဗျာ။အခုဒီဂျွန်လာကုန်အထိမြန်မာတိုင်းနိုင်ငံလုံးမှာဟိုတယ်ပေါင်း1,350ကျော်ရှိပြီးတော့အခန်းပေါင်း
5,000 ကျော်ရှိလာကြောင်းဟိုတယ်နဲ့ခီးသွွာလာရေးညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုဦးမျိုးဝင်းညွန့်က DPP ကိုပြောပါတယ်။ဒီထဲမှာပြပရင်းနှီးမြှုပ်နှံမှုနဲ့တိစောက်ထားတဲ့ဟိုတယ်က28လုံးပြရင်းပြပဖက်ဆက်တိစောက်ထားတဲ့ဟိုတယ်ကတော့5လုံးကျန်တာကတော့ပြရင်းကဟိုတယ်တွေဖြစ်ပါတယ်။အဲဒီဟိုတယ်တွေကိုတော့ဝင်းကြီးဌာနကလုပ်ငန်းလိုင်စင်ထုတ်ပေးတာဖြစ်ပါတယ်။ဟိုတယ်ရဲ့စံသတ်မှတ်ချက်တွေကိုရခိုင်ကဟိုတယ်ခီးဝင်းကြီးဌာနကသတ်မှတ်ပေးတာဖြစ်ပေမဲ့အခုချိန်မှာတော့စစ်ဆေးသတ်မှတ်တာမရှိတော့ပါဘူး။အရင်ကဝင်းကြီးဌာနအနေနဲ့ဟိုတယ်တွေကိုရှင်ပြိုင်မှုလုပ်စေချင်တာကြောင့်မလို့အစင်းသတ်မှတ်ချက်တွေကိုလုံဆောင်ပေးခဲ့တာပါ။အခုလက်ရှိမှာတော့ဝင်းကြီးဌာနအနေနဲ့သတ်မှတ်ထားပေးခြင်းမရှိတော့ပေမဲ့သက်ဆိုင်ရာခီးသွွားလုပ်ငန်းလုပ်ကိုင်တဲ့ကုမ္ပဏီခီးသွွားလုပ်ငန်းတွေလုပ်ကိုင်သူတွေကတော့ကိုယ်တိုင်အစင်းသတ်မှတ်ချက်လုံဆောင်ကြတာဖြစ်တယ်လို့ဆိုပါတယ်။နိုင်ငံသားဧည့်သည်ဝင်ရောက်မှုအနေနဲ့ခုနှစ်မေလကုန်အထိကို19သိန်းနီးပါးဝင်ရောက်ခဲ့ပါတယ်ခင်ဗျာ။မန္တလေးတိုင်းအတွင်းကစီမံကိန်းတွေရဲ့ရင်းနှီးမြှုပ်နှံမှုစင်းကိုပြန်လည်စစ်ဆေးသွားမယ်လို့မန္တလေးတိုင်းစီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးကပြောပါတယ်။တာယာကသတင်းပေးပို့ထားတာပါ။မန္တလေးတိုင်းမှာလက်ရှိအကောင့်တွေဖော်နေတဲ့စီမံကိန်းတချို့ဟာပွင့်လင်းမြင်သာမှုမရှိသလိုတချို့စီမံကိန်းစာချုပ်တွေဟာတိုင်းအစိုးရရုံးကိုရောက်မလာဘဲရှိနေပါတယ်။ဒါကြောင့်အခွန်ရရှိမှုမှတ်ကံမှုအတွက်လက်ရှိအကောင့်တွေဖော်နေတဲ့မန္တလေးတိုင်းရဲ့အတွင်းကစီမံကိန်းတွေရဲ့ရင်းနှီးမြှုပ်နှံမှုစည်ရင်းကိုပြန်လည်စစ်ဆေးသွားမယ်လို့မန္တလေးတိုင်းစီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးကပြောပါတယ် project တွေစီမံကိန်းတွေကိုရှင်းတော်ညီညီပြဆက်ပါဟုတ်เนาะရာသုံးပန်းချိန်ဝင်တဲ့ပတ်လို့ဌာနဆိုင်တွေပြီးခဲ့တဲ့ခုမှုတွေကဝန်ထမ်းစိတ်တွေပါခရီးသုံးစိတ်တွေပါဆေးရည်ရည်တွေပဲပါအဲ့ဒါတွေကိုဆေးရည်ရည်တွေနဲ့လုံးလုံးပစ္စည်းချက်တွေဆိုရတာအစားတင်တာခေါ်ဝယ်မယ်ဆိုတာလို့ဒီပြန်စစ်မယ်လို့ဒီလုပ်ဝင်တော့ရေးထားလက်ရှိမှာအရင်အစိုးရလက်ထက်တည်းကမန္တလေးတိုင်းမှာအကောင့်တွေပေါ်ထားတဲ့စီမံကိန်းနဲ့စတင်အကောင့်တွေပေါ်လုံဆောင်ခြင်းမရှိသေးတဲ့မြို့ပြစီမံကိန်းတွေရှိပါတယ်။ဒါပေမဲ့စီမံကိန်းအချို့ဟာလက်ရှိအချိန်ထိမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်မှာစည်ရင်းသွင်းထားတာမရှိသေးပါဘူး။2015စကြာပန်းနာနှစ်အထိမန္တလေးတိုင်းမှာရင်းနှီးမြှုပ်နှံမှုလုပ်ငန်းပေါင်းက152ခုရှိပါတယ်။မြို့ပြဖွံ့ဖြိုးရေးစီမံကိန်းကြီးတွေက10ခုဝန်းကျင်ရှိသလိုလက်ရှိအချိန်ထိစီမံကိန်းနဲ့ဆက်နွယ်နေတဲ့လေယာမြေပိုင်ဆိုင်မှုကိစ္စလည်းဖြေရှင်းနေရဆဲဖြစ်ပါတယ်ရှင်။ကျမကတာယာပါရှင်။ဥရောပဈေးကွက်ကိုအဓိကတင်ပို့နေတဲ့မြမပေါင်းဆန်ရဲ့စံသားအရွယ်စားအားနည်းချက်ရှိနေသေးလို့ဈေးနှုန်းအရနိုင်ငံတကာနဲ့ရှင်မယ်ဆိုရင်ရောကြမှုတွေရှိနေတယ်လို့ကျွမ်းကျင်သူတွေကပြောပြပါတယ်။ဦးတိုက်စင်ကသတင်းပေးပို့ထားပါတယ်။ဝဘဈေးဝယ်ကမြန်မာနဲ့အပြန်ပေါင်းစံထွက်ရှိတဲ့ VN နိုင်ငံကလည်းတင်ပို့မှုရှိနေတာပါ။ဒါပေမဲ့လက်ရှိမှာတော့မြန်မာပေါင်းစံရဲ့စံသားအရွယ်စားကဥရောပဈေးဝယ်ရဲ့ဒုဝက်ချက်အတိုင်းပြည့်မီဖို့ရယ်အနှစ်ချက်ရှိနေလို့ဈေးနှုန်းရခြားနိုင်ငံနဲ့ရှင်ရင်အနေငယ်ရောကြမှုရှိနေတယ်လို့ပေါင်းစံထုတ်လုပ်တင်ပို့ရောင်းချနေသူတူကပြောပါတယ်။ဒီမှာဘာပြဿနာတွေ့ရလဲဆိုတော့သူတို့ရဲ့တောင်းဆိုမှုကနံပါတ်1ဒီစံရဲ့ length ပေါ့နော် 6 အမှန်တော့ 6.2 လောက်ကိုသူတို့ကလိုချင်တယ်အဲ့ဒါကိုကျွန်တော်တို့နိုင်ငံမှာမပေးနိုင်ဘူးပြောရင်ကျွန်တော်တို့မျိုးတွေကဟို length တူတာရောရှည်တာရောရောထွေးနေတဲ့အခါကျတော့ရှည်တာကိုများများမရောင်းလို့မရဘူးဖြစ်တာပေါ့နော်အဲ့တော့6 mm လောက်ကိုပဲ average ကျွန်တော်တို့က6 mm လောက်ကိုပဲရောင်းရဲတော့အဲ့လောက်နဲ့ရောင်းရတယ်ပြောရင်ရောင်းစည်းမှာ10ဒေါ်လာလောက် 15 ဒေါ်လာလောက်ကဟာတာပေါ့နော်မြန်မာနိုင်ငံဆန်ဆက်လုပ်ငန်းရှင်များအတင်တွေးမှုကလည်းပြည်တွင်းကထွက်ရှိတဲ့ပေါင်းစံကနိုင်ငံတကာဈေးကွက်မှာဝယ်လို့အားရှိနေတယ်ဆိုပေမဲ့ထောက်လုပ်မှုကုန်ကျစရိတ်ကြီးမြင့်မှုကစင်ကာပူဖြစ်နေတယ်လို့ပြောပါတယ်ဒီကတဲ့ဗဏ္ဍာနှစ်မှာတော့ဥရောပဈေးကွက်အပါအဝင်ရုရှားနိုင်ငံကိုမြန်မာပေါင်းစံတင်ပို့မှုကတန်ချိန် 3,000 ကျော်တင်ပို့မှုရှိခဲ့ပြီးအခုဗဏ္ဍာနှစ်အတွက်တော့တန်ချိန် 5,000 နီးပါးတင်ပို့နိုင်မယ်လို့ခန့်မှန်းထားပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါဆောက်လို့ရင်းနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကတန်ဖိုးနဲ့အင်အားတွေကိုအရစ်ကျဘဏ်ချင်းငွေနဲ့ရောင်းချတဲ့နေရာမှာနှစ်ရှည်ချင်းငွေအဖြစ်ချင်းငွေတက်တန်း15နှစ်ပေးအပ်သွားမယ်လို့သိရပါတယ်ပြည်ဖြိုးကျော်ကသတင်းပေးပို့ထားပါတယ်ဆောက်လို့ရင်းနဲ့အင်ယာဖွံ့ဖြိုးရေးဘဏ်ကတဆင့်အင်ခန်းအင်ယာဝယ်ယူလို့သူတွေကိုအင်တန်ဘိုးရဲ့30ရာခိုင်နှုန်းကိုဘဏ်မှာအံ့ငွေဖြစ်စုဆောင်းပြီးကြံငွေကိုဘဏ်ချင်းငွေနဲ့အရစ်ကျဝယ်ယူရမှာဖြစ်ပါတယ်။ချင်းငွေတက်တန်း15နှစ်ပေးအပ်သွားမှာဖြစ်တာကြောင့်330တန်ဘိုးရှိတဲ့တိုက်ခန်းအတွက်တစ်လကိုငွေ9000ကျော်လောက်သာပေးသွင်းရမှာဖြစ်ပါတယ်။သို့ဆောက်လို့ရင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအနေနဲ့ဒီတန်ဘိုးနဲ့အင်ယာတွေကိုတိစောက်ဖို့အတွက်စီမံကိန်းတွေလုပ်နေတယ်ပေါ့နော်။အဲ့ဒီမှာအိမ်ပေါင်းဟိုနှစ်နှစ်လောက်တွင်းမှာ12,000လောက်တိဆောက်သွားမယ်ပြီးရင်ပြည်သူလူထုတွေနဲ့ချင်းငွေတွေကိုလည်းပဲ15နှစ်လောက်တိတိုးရှိပေးမယ်လို့ဆိုရဲစီမံချက်ကိုတော့ချထားပြီပေါ့နှစ်ရှည်ရှည်လာအပ်ထားပြီးတော့မှနှစ်ရှည်ရှည်ပြန်ချီပေးနိုင်မယ်ငွေတွေကမရှိသေးဘူးမရှိသေးတဲ့အခါကျတော့ဒီငွေတွေကိုအသုံးပြုရမယ်ဆိုတော့သူကနှစ်ရှည်ရှည်ပေးဖို့အတွက်အခက်အခဲရှိတာပေါ့ဒါကြောင့်မို့လို့15နှစ်နဲ့ချီပေးဖို့ဆိုရင်လည်း15နှစ်နဲ့ချီပေးနိုင်ဖို့အတွက်ဘာလို့ရေဝန်ကြီးဌာနအပြည်တော်စုဝန်ကြီးတို့အပါအဝင်ကိုပေါ့နော်သူတို့အကူအညီနေတဲ့ဒီဘိုးဘန်တို့
တခြားဒီဘာပေါ့ဗန္ဒနဲ့အခွန်ဝင်ကြီးဌာနတို့ကနေပြီးတော့မှတို့တွေကိုနှစ်ရှည်ရှည်နဲ့အတိုးနည်းနည်းလေးနဲ့ချီးပေးနိုင်မဲ့စီမံလေးတွေကိုဆောင်ရွက်ရင်းပြီးသွားရင်တော့ဒါတွေကိုစပြီးဆောင်ရွက်လို့ရမှာပါချင်းငွေပြောင်းလဲတက်မှတ်ဖို့သဘောတူညီထားပြီးမကြမီလုပ်ငန်းတွေစတင်တော့မှာပါလက်ရှိရောင်းချပေးနေတဲ့300ဝန်းကျင်တိုက်ခန်းတွေဟာ၈နှစ်အတွင်းမှာအရေးကြအစနစ်နဲ့အခြေပေးသွင်းဖို့လိုအပ်တာကြောင့်ဝင်ငွေကောင်းမွန်တဲ့မိသားစုတွေအတွက်တော့အဆင်ပြေပေမဲ့ဝင်ငွေနှဲပါတဲ့မိသားစုတွေကတော့အခက်အခဲတွေဖြစ်ပေါ်နေတာပါဒါအပြင်ဗဟုပန်ရဲ့အတိုးနှုန်းသတ်မှတ်ချက်အရအိမ်ဝယ်တဲ့သူတွေဟာချင်းငွေအပေါ်အတိုးနှုန်းတစ်နှစ်ကို၁၂ရာခိုင်နှုန်းလောက်အထိပေးဆောင်နေရတာကြောင့်ဝယ်ယူဖို့ခက်ခဲနေပါတယ်ဒါကြောင့်တည်တဲ့ရန်ကုန်ငွေဖြစ်အတိုးနှုန်းနည်းနည်းနဲ့ဆောက်လုပ်ရေးဘဏ်ကိုချင်းငွေပေးအပ်ရင်ပုံမှုအဆင်ပြေသွားမယ်လို့ရန်ကုန်တိုင်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရန်အောင်ကပြောပါတယ်နိုင်ငံတကာမှာတော့အိမ်ယာဝယ်ယူဖို့အတွက်ချင်းငွေကိုအနှစ်30အထိသတ်မှတ်လေးရှိရပြင်အတိုးနှုန်းကိုလည်းအ ਨੇ ဆုံးရာခိုင်နှုန်းသတ်မှတ်ထားတာကြောင့်အတိုးတစ်နှစ်ကို400ရာခိုင်နှုန်းဝင်းကျင်တာရှိပါတယ်ကျွန်တော်ကတော့ပြည့်ဖြူကြပါမြန်မာနိုင်ငံသားများအများပိုင်းဘဏ်အနေနဲ့ဒီလပိုင်းထဲမှာပဲအစုရှယ်ယာတွေကိုထုတ်ရောင်းရမှာကုမ္ပဏီရဲ့အစုရှယ်ယာ15ရာခိုင်နှုန်းကိုပဲထုတ်ရောင်းသွားမှာဖြစ်တယ်လို့ CB Security ကုမ္ပဏီကတာဝန်ရှိသူတဦးကပြောပြပါတယ်။ဒါကြောင့်မလို့ရှယ်ယာရှင်တွေကစိတ်ဝင်စားမှုနည်းနေရပါ။အဲ့တော့ MCB ကလည်းကြားတာကဒီသူ့ရှယ်ယာစုစုပေါင်းနဲ့15ရာခိုင်နှုန်းကိုပဲသူကဟိုအရှိန်ပေါ်မှာရောင်းဝယ်လို့မှာကျန်တဲ့85ရာခိုင်နှုန်းကရောင်းဝယ်လို့ကိုမရှိဘူးဆိုတော့အဲတကယ် market volume အရာကြည့်မယ်ဆိုလည်းအရန်ကြီးတော့ညမှာမဟုတ်ဘူးရောင်းဝယ်လို့တဲ့ volume ပါလေเนาะ mapco ကလည်းဟိုတက်လာမယ်ဆိုပေမဲ့သူလည်းလုံဆောင်ရန်ရှိတဲ့လုပ်ငန်းတွေကလည်းအများကြီးကြံနေတယ်ဆိုတော့ကျွန်တော်တနေ August လောက်နဲ့တောင်းပြီးပါမလားဒါလည်းစဉ်းစားရအောင်เนาะဆရာရောင်းဝယ်ပြုလုပ်သူတွေကတော့ဒီလိုအများပိုင်းကုမ္ပဏီလောက်စိတ်ဝင်စားမှုမရှိဘူးလို့ပြောပါတယ်ဒါအပြင်လက်ရှိအချိန်မှာဆရာဈေးနှုန်းတွေကကျဆင်းနေတဲ့အပြင်အရောင်းဝယ်ကလည်းအေးနေပါတယ်အသစ်ဝင်ရောက်လာမဲ့ကုမ္ပဏီတွေအနေနဲ့လက်ရှိလုံဆောင်နေတဲ့လုပ်ငန်းစဉ်တွေနဲ့အသစ်လောက်ကမဲ့လုပ်ငန်းတွေကိုရှယ်ယာအယောင်းဝယ်ပြုလုပ်သူတွေသိရှိအောင်ချပြမယ်ဆိုလို့ရှိရင်တော့ပုံမှန်စိတ်ဝင်စားလာမှာပါဒီလိုမှပဲရှယ်ယာတမိုးတွေလည်းမြင့်တက်လာမယ်လို့စတော့ရှယ်ယာဈေးကွက်ကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်ခင်ဗျာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကိုအစိုးရတက်လက်ထက်မှာအသစ်ပြန်လည်ဖွဲ့စည်းပြီးတဲ့နောက်ပိုင်းမှာတော့ပထမဦးဆုံးအချိန်ကော်မရှင်အစည်းအဝေးပွဲကနေပြီးတော့လုပ်ငန်းအသစ်၈ခုကိုခွင့်ပြုပေးခဲ့ပါတယ်ဒါ NLD အစိုးရလက်ထက်မှာပထမဦးဆုံးလုပ်ပိုင်ခွင့်ရရှိခဲ့တဲ့လုပ်ငန်းတွေဖြစ်ပါတယ်နိုင်ငံသားယင်းနှိမ့်မြုံနံမှု၄ခုနဲ့မြန်မာနိုင်ငံသားယင်းနှိမ့်မြုံနံမှု၄ခုကိုခွင့်ပြုပေးခဲ့တဲ့နေရာမှာတစ်အချောတယ် CMB အချုပ်လုပ်ငန်းလျှက်စစ်ဝါယာကြိုးထုတ်လုပ်ငန်းတွေနဲ့အခြားဝန်ဆောင်မှုနဲ့ကုန်ထုတ်လုပ်ငန်းတွေပါဝင်ပါခဲ့ထူးခြားချက်အနေနဲ့ကတော့အင်္ဂလိပ်ဘာသာနဲ့ထုတ်ဝေမဲ့ 11 Nation Media လုပ်ငန်းကိုခွင့်ပြုပေးခဲ့တာပဲဖြစ်ပါတယ် MIC စီးပွဲပွဲတွေကိုတော့လာစဉ်2ချိန်ဆက်လက်ပြုလုပ်ရမှာရန်ကုန်မြို့မှာပဲကျင်းပသွားမယ်လို့လည်းသိရပါတယ်ခင်ဗျာလက်ရှိပြည်ရင်းစားသုံးမှုဈေးကွက်ထဲမှာစားသုံးမှုများပြားနေတဲ့ရေချိုငါးဈေးနှုန်းတွေကဇက်တိုက်မြင့်တက်နေပါတယ်။ဒီလိုဈေးကွက်ထဲမှာရေချိုငါးဈေးနှုန်းတွေမြင့်တက်လာတာဟာဈေးကွက်ထဲကိုရေချိုငါးဝင်ရောက်တဲ့ပမာဏရောနေကျဆင်းပြီးစားသုံးတဲ့ပမာဏကများနေတာကြောင့်ဖြစ်တယ်လို့မြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်ကတာဝန်ရှိသူတဦးကပြောပြပါတယ်။ဒါ့အပြင်ဖန်ဆီးရေးလုပ်ငန်းလုပ်ကင်သူတွေများနေတာကြောင့်မလို့ငါးတရံဇာတာရှားပါသွားတာလည်းပါတယ်လို့ပြောပါတယ်။ရေချိုငါးတွေကိုစတင်ထုတ်လုပ်သူတွေစီကနေပြီးတော့မှစားသုံးသူတွေစီကိုရောက်သွားတဲ့အထိဈေးနှုန်းတွေကတဆင်ချင်းစီပြောင်းလဲနေတာကိုထိန်းချုပ်မယ်ဆိုရင်လည်းရေချိုငါးဈေးကအသင့်အင့်ကျဆင်းနိုင်တယ်လို့ပညာရှင်တွေကသုံးသပ်ပါတယ်။ရန်ကုန်မြို့အတွင်းကလက်လီရောင်းချတဲ့ဈေးတွေမှာစားသုံးသူတွေများနေတဲ့ရေချိုငါးဈေးတွေဟာအသားဈေးနှုန်းတွေထက်ကိုမြင့်တက်နေပါတယ်။ငွေချင်းတစ်ပိတ်သာကို8500နဲ့1000ကျားမှာဝယ်ယူနေရပြီးတော့ငွေချင်းတစ်ပိတ်သာကိုတော့ငွေကျပ်8000နဲ့8000ကျားမှာဝယ်ယူနေရပါတယ်ခင်ဗျာ။ဒီတစ်ပတ်အတွင်းမှာထူးထူးခြားခြားဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးခဲ့တာပါ။နောက်တစ်ပတ်တွင်မှလည်းထူးခြားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးသွားအောင်ပါ DVB ကိုကြည့်ရှုအားပေးကြလို့ကျေးဇူးအထူးတင်ပါတယ်ကျွန်တော်တာနိုးရေးပါ